Okay, ဒီကကျွန်တော်တို့ ADS manager ကနေ post မတင်ခင်ဟိုဘူးမတင်ဘူးမလုပ်ခင်မှာကျွန်တော်တို့ page ကနေအရင် post အရင်တင်ကြည့်အောင်เนาะအဲဒီမှာတော့အဲဒီ photo video ယူရေးမယ်ပေါ့เนาะအဲ့တော့တင်ခြင်းတဲ့ပုံလေးကိုကျွန်တော်တို့ test OR လေးနဲ့သွားစစ်လိုက်အောင်เนาะအဲ့တော့ upload ဆိုပြီးတော့ကျွန်တော်တင်ခြင်းတဲ့ပုံလေးကိုကျွန်တော်တို့သွားပြီးတော့စစ်ဆေးလိုက်အောင်เนาะမဟုတ်ရင်ဟိုဟာ high the median နေဖြစ်နေရင်ကိုတင်တဲ့ပုံကဟိုဟာဖြစ်နေအောင်ပဲโอเคเนาะ networking order เนาะ online มั้ยเนาะ open ป่ะเนาะไอ้นี่มา OK โล low โลสินเนเนยาได้เนาะ OK โล low โลสินยาได้โอเคถ้าสุดา low ဖြစ်တဲ့တွေကျွန်တော်တို့တင်မယ်ဆိုတင်လို့ရတယ်အဲ့တော့ကျွန်တော် photo ရွေးလိုက်မယ်ပြီးပြီးရင်အဲဒီမှာhello photo video ယူလိုက်မယ်เนาะပြီးကျွန်တော်တို့တင်ကျင်တဲ့ပုံလေးကိုဒီတော့ဒီမှာယူမယ်အဲ့တော့ယူပြီး networking or open လောက်လိုက်မယ်เนาะအပြင်ကျွန်တော်တို့စာသားစာသားကစာသားဒီမှာကျွန်တော်တို့ရိုက်ခဲ့ပြီးစာအာ control V လောက်လိုက်မယ်เนาะဟုတ်ပြီလားမယ်။အဲဒီမှာကျွန်တော်တို့ဒီလို icon လေးတွေကျွန်တော်တို့ဒီမှာသုံးပေးရမယ်နော်။ Okay. ရပြီကျွန်တော်တို့ဒီမှာ share now လုပ်မယ် public လုပ်မယ်။ Okay. အဲဒါဆိုရင် share now လုပ်လိုက်တော့မယ်နော်။ဒီက new feature ကိုကျွန်တော်တို့တင်လိုက်တော့မယ်နော်။အဲဒါ share now နှိပ်လိုက်မယ်။အဲ့ဒီအတိုင်းမှာထိတ်ဆုံးပါလေပိုလေးစတက်တက်ပါတယ်နော် login product file ဆိုပြီးတော့ set ပြီးနေမယ်စင်ဒီမှာ okay အဲ့ဒီမှာတော့ဒီကနေ boo boost လုပ်ရင်လည်းရသလိုပို့ပြီးတော့ကြည်ကြည်မြတ်မြတ်လုပ်ချင်ကျွန်တော်တို့ ADS manager တွေကနေသွားလုပ်ရင်လည်းရတယ် okay နော်အဲ့ဒါကျွန်တော်တို့ page ကကိုယ့်ရဲ့ page ကနေဘူတွန်းတဲ့ဟာကိုကျွန်တော်တို့သိသွားတယ်လူလွဲလေးပဲနော်ပုံမှန်ဟို profile မှာ post တင်တယ်လို့ညို့ပဲနော် okay ဒီမှာတော့ ADS manager ကနေဒီ post ကိုသွားပြီးတော့ပို့မယ်ဟုတ်ပြီနော်